ဈေးကွက်တန်ဖိုးကျဆင်းခဲ့ရတဲ့ဈာမား10ယောက်ဈာမားတယောက်ဟာရာသီတိုင်းမှာခြေသွမ်းပြသနေဖို့ဆိုတာမလွယ်ကူပါဘူးအသင်းတင်းရဲ့ဈာမားတယောက်ထွန်းတောက်နေပြီဆိုရင်သူ့ရဲ့ဈေးကွက်တန်ဖိုးမြင့်မားလာလိမ့်ရှိပြီးရုံးကန်နေရတဲ့ခါတွေမှာတော့တန်ဖိုးကတဖြည်းဖြည်းနဲ့ကျဆင်းလာတတ်ပါလိမ့်ဘေးရာသီတွင်းကလှုပ်ဆောင်မှုတွေကိုကြည့်ပြီးတော့ transformer ကကသတ်မှတ်ပေးထားတဲ့ဈေးကွက်တန်ဖိုးတွေထွက်ပေါ်လာတဲ့ခါမှာတော့တိတတကျဆင်းသွားခဲ့တဲ့ဈာမားတွေလည်းရှိနေကြပါလိမ့်အသေးပဲကြီးရင်လာတာဒဏ်ရာပြဿနာတွေပုံစံကောင်းပျောက်ဆုံးမှုတို့ရောထွေးလာတဲ့ခါစီကွတ်တံမိုးကြဆင်းလာတဲ့ဈာမ10ယောက်ကိုဖော်ပြပေးလိုက်ရပါလိမ့်။နံပါတ်1စာရီယိုမာနေအသက်32နှစ်ရှိနေဖြစ်တဲ့မာနီယာပြီးခဲ့တဲ့ရာသီကဘိုင်မနစ်အသင်းကိုပေါင်29.5သန်းနဲ့မပြောင်းရွှေ့ခင်ထိလက်ပေါင်းသင်းမှာကြာချင်းကလော့ပ်ရဲ့ရန်နာလေးတွေကတယောက်ဖြစ်ခဲ့ပါလိမ့်။စီနီကောသားကြီးကိုရောဘတ်လက်ဗန်ဒေါစကီရဲ့နေရာအတွက်အစားထိုးခွဲခဲ့တာဖြစ်ပေမဲ့ဘာဘာရီယာကသူ့ရဲ့ချိန်တွေကတော့တားထွက်မကောင်းခဲ့ပါဘူး။ကာဗလာညနေခင်းတွေမှာဒဏ်ရာရခဲ့ပြီးတဲ့နောက်မှာတော့မာနီယာသူ့ရဲ့နေရာကိုပြန်ရဖို့ရုံးကန်နေရပါတော့လိမ့်။မာနီရဲ့နေရာကိုတာဝန်ကစားမလရိုင်းဆာနေကတာဝန်ကစားနေတဲ့အတွက်မာနီကရန်လူဖြစ်နေပြောင်းလဲကစားနေရတာပါမာနီရဲ့ဈေးကွက်တန်ဖိုးကတော့ပေါင်60.5သန်းကနေ39ရာခိုင်နှုန်းထိကျဆင်းပြီးပေါင်21.5သန်းပဲတန်ကျေးရှိပါတော့တယ်နံပါတ်1 Wavefront Entity အသက်26နှစ်ရဲ့ကစားမ Entity ကတော့2021-22ဘောလုံးရာသီမှာတုန်းကပရီးမီးယားလိဂ်အထင်ကြီးစွာကွင်းလှည့်ဖြတ်ကစားမတယောက်ဖြစ်ခဲ့ပါတယ် Entity ရဲ့ဈေးကွက်တန်ဖိုးကပေါင်31.5သန်းထိရှိခဲ့ပြီးဥရောပသင်းကြီးတွေမျက်စိကျခြင်းလည်းခံခဲ့ရတာပါဒါပေမဲ့မြေခွေးတို့ကိုတန်းဆင်းသွားစေခဲ့တယ်မကြည်လဲစားရာသီပြီးမှာတော့ NDD ရဲ့ဈေးကွက်တန်ဖိုးလည်းကျဆင်းသွားခဲ့ပြီးအခုဆိုရင်ပေါင်21.5သန်းပဲရှိပါတော့တယ်။နံပါတ်3ပေါ့ပေါ့ပါ။ပေါ့ပါ2016ခုနှစ်မှာဂျူဗီနပ်စ်ကနေမန်ချက်စတာယူနိုက်တက်အသင်းကိုပြောင်းရွှေ့လာတော့ကကမ္ဘာဈေးကြီးဆုံးကစားမဖြစ်လာခဲ့ပါလိမ့်။ဒါပေမဲ့ဒီကွက်တဲ့ကစားမကသူ့ရဲ့တန်ဖိုးနဲ့ကန့်ညီတဲ့ခြေစွမ်းမျိုးကိုအိုဒရဖုန်မှာမပြသနိုင်ခဲ့ပေပြီးခဲ့တဲ့နွေရာသီတင်းနဲ့စာချုပ်ကုန်တဲ့ချိန်ကိုရောက်တော့ဂျူဗီနပ်စ်အသင်းကိုလွတ်နဲ့ပြန်လည်ပြောင်းရွှေ့သွားခဲ့ပါလိမ့်။ပြေရရာဒီကပေါ်ပါကဘီယန်ကိုနာရီအတွက်ဆယ်ဝယ်ပဲကစားပေးနိုင်ခဲ့ပြီးဒူးဒန်ရရှိသွားခဲ့တာကြောင့်သူ့ရဲ့ဈေးကွက်တန်ဖိုးကလည်းပေါင်73သန်းထိကျဆင်းသွားခဲ့ပါလိမ့်ပြေရနှစ်ကပေါင်40သန်းရှိနေသေးတဲ့အတွက်သူ့ရဲ့ဒူးဒန်ရပေါ်ပါကို69ရာခိုင်နှုန်းထိတန်ဖိုးကျသွားစေခဲ့ပါလိမ့်နံပါတ်4ဂျေဒန်ဆန်ချိုဆန်ချိုကတော့ United ကိုလွန်ခဲ့တဲ့2နှစ်2021နွေရာသီမှာရောက်လာခဲ့ပြီးခရစ္စတီယာနိုရော်နယ်ဒိုရဲ့ရိတ်လွှမ်းမိုးခြင်းကိုခံခဲ့ရတယ်ပြောင်းရွှေ့ဖြစ်ခဲ့ပါလိမ့်ဒီတောင်ပိုင်းကစားမကတော့သူ့ရဲ့ပြောင်းရွှေ့ခြင်းပေါင်83သန်းကိုတတ်သိပြနိုင်မှုအတွက်ရုံးကန်နေရပြီးတော့ဒီနွေရာသီမှာရောင်းချသွားမယ့်ကစားမရှိမှလည်းအမီပေါက်နေရပါလိမ့်စာကျွေးဈေးကွက်တန်ဖိုးကလည်းပြီးခဲ့တဲ့ရာသီမှာပေါင်65သန်းရှိခဲ့ပေမဲ့အခုတော့ပေါင်39သန်းပဲကျန်ရှိတော့တာပါ။နံပါတ်5ရိုမီလိုလူကာကူချဲစီကိုပြန်လာခြင်းမအောင်မြင်ခဲ့ပြီးမှတော့လူကာကူရဲ့ကစားမဘဝကတဖြည်းဖြည်းယုံယွင်းခဲ့ရပါလိမ့်။အင်တာသေးကိုငါထွက်ခဲ့တာပထမရာသီဘဝမှာပုံစံကောင်းမပြနိုင်ပေမဲ့ဒုတိယရာသီဘဝမှာတော့တော်လေးအဆင်ပြေလာတာကိုမြင်တွေ့ခဲ့ရပါလိမ့်။ဒါပေမဲ့လူကာကူရဲ့တန်ဖိုးကတော့ကျဆင်းလျက်ရှိနေပြီးပေါင်သန်း60ကနေပေါင်34သန်းပဲတန်ကျေးရှိတော့တာပါ။လူကာကူရော sorry club တွေကခေါ်ပြီးတော့စိတ်ဝင်စားလျက်ရှိနေတာဖြစ်ပါလိမ့်။နံပါတ်6 Yuri Tielemans ပြီးခဲ့တဲ့ဘာတယ်လီမန့်စ်ကအက်စတိုမီလာအသင်းကိုလွတ်ပြောင်းရွှေ့ခြင်းနဲ့ရောက်ရှိသွားခဲ့တဲ့သူဖြစ်ပါလိမ့်။လက်စတာအသင်းတန်းဆင်းလိုက်တဲ့ခါမှာကစားမကောင်းတွေကိုလက်လွတ်လိုက်ရတာမဟုတ်လို့တယ်လီမန့်စ်ကိုဗီလိန်တို့ကလွယ်ကူရရှိလိုက်တာဖြစ်ပါလိမ့်။ဒါပေမဲ့တယ်လီမန့်ရဲ့ဈေးကွက်တန်ဖိုးကတော့ပြီးခဲ့တဲ့နှစ်ကပေါင်68.5သန်းကနေပေါင်27.5သန်းကို35ရာခိုင်နှုန်းကျဆင်းသွားခဲ့ရပါလိမ့်။နံပါတ်9မိုဟာမက်ဆာလာ2023ဘောလုံးရာသီကဆာလာကိုရှမ်းရှမ်းတောက်စီခဲ့တဲ့ရာသီမဟုတ်တော့ပေမဲ့ပရီးမီးယားလိဂ်ပွဲစဉ်38ပွဲပြီးမှ19ဂိုးသွင်းပြီးတော့39ဖန်တီးပေးနိုင်ခဲ့တဲ့ဆိုတာကစိုးရမစိုးတဲ့မှတ်တမ်းတစ်ခုဖြစ်ပါလိမ့်။ဒါပေမဲ့ဆာလာကအသက်32နှစ်ရှိလိုက်မလို့သူ့ရဲ့ဈေးကွက်တန်ဖိုးကလည်းကျဆင်းလာခဲ့ပါပြီ။ပြီးခဲ့တဲ့ရာသီတော့ကပေါင်64.5သန်းရှိခဲ့ပေမဲ့ခုရာသီမှာတော့ transfer market ကဆာလာကိုပေါင်36သန်းပဲတန်ဖိုးတတ်မှတ်ပေးပါတော့တယ်။နံပါတ်8ဆွမ်အောင်မင်း2022ဘောလုံးရာသီမှာရွှေဘီနန်းစုကိုရရှိခဲ့ပေမဲ့ပြီးခဲ့တဲ့ရာသီမှာတော့ဆွမ်အောင်မင်းကစပါကိုရောက်ပြီးခဲ့ကသူ့ရဲ့အဆိုးအဆုံးရာသီကိုဖြတ်ချော်ခဲ့ရပါတယ်။အသက်30ရှိနေဖြစ်တဲ့တောင်ကိုရီးယားသားနောက်ပိုင်းပွဲစဉ်တွေကနေ10ဂိုးသွင်းပြီးတော့6ဂိုးဖန်တီးပေးနိုင်ခဲ့ပေမဲ့သူ့ရဲ့ဈေးကွက်တန်ဖိုးကတော့ပေါင်64.5သန်းကနေပေါင်53သန်းကိုကျဆင်းသွားခဲ့ရပါတယ်။ Andrew Robertson Robertson ကတော့ Global Lawn မှာကစားနေတဲ့ကမ္ဘာအကောင်ဆုံးဘယ်နောက်ခံလူတွေကတယောက်ဆိုတာကိုတတ်သိပြနိုင်ခဲ့တဲ့သူပါ။ဒါပေမဲ့ပြီးခဲ့တဲ့ရာသီမှာလေဘာဘူးနောက်တန်းကရုံးကန်ခဲ့ရသလိုပဲရောဘတ်ဆန်ဈေးကွက်တန်ဖိုးကလည်းပေါင်56သန်းကနေပေါင်34သန်းကိုကျဆင်းသွားခဲ့ပါလိမ့်။နံပါတ်10 Fabrizio Chiesa Chiesa ကတော့ယူရိုနောက်20ကနေအီတလီအသင်းတို့ကစားပေးပြီးတော့ပြန်လာကြတဲ့အခါဒဏ်ရာပြသနာအနေနဲ့လုံးလည်လိုက်နေခဲ့ပါလိမ့်။ Juventus အသင်းက Chiesa Master ကလေးကဒူးကျွမ်းကျင်သူတွေနဲ့၄ချိန်ခံပြုတ်ခဲ့ပြီးတော့ကြံခံမှုရှိအောင်၄ချိန်နဲ့ကြောင်းတီးပြူပေးခဲ့ပါလိမ့်။သူ့ရဲ့ဈေးကွက်တန်ဖိုးကတော့ရင်းက55သန်းရှိခဲ့ပေမဲ့ခုဆိုရင်ပေါင်34သန်းထိ39ရာခိုင်နှုန်းကျဆင်းသွားခဲ့ရတာဖြစ်ပါလိမ့်။